ကျွန်တော်ပြောချင်တာကတော့ဒီကလေးများကျွန်တော်ပညာရေးမှာကူညီဖို့ဟိုရည်ရွယ်ထားခဲ့ရတဲ့ဆိုရင်ကျွန်တော်အဲ့ application ပတ်မှာကူညီနိုင်မယ်ဆိုရင်အကြောင်းကောင်းပါလို့ပြောချင်ပါတယ်ဒီ application လူတန်းကြားအဖြစ်ဟာပညာရေးအပြောင်းလဲမှာပါဝင်နိုင်တဲ့ဒေါ်လာတွေများများရပါစေလို့အများကြီးဆုတောင်းပါတယ်ဟုတ်ကျေးဇူးများကြီးတင်ပါတယ်